မနေ့အတွင်းသတင်းချင်းစီစဉ်ကနေချွေဆိုပါရယ်စစ်ကောင်စီကိုအားပေးထောက်ခံတဲ့ Facebook အကောင့်တစ်ခုဖြစ်တဲ့နေစောအကောင့်ကနေပြီးတော့သတင်းမှားတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါရယ်အဲ့ဒါတော့ခံခေါ်မျိုးနဲ့မြေတားမြေမြောက်ဖက်မှာရှိတဲ့မင်းရွာမှာရှေးဟောင်းများတိုင်းတဲ့ဈေးဒီအပါဝင်ခြားသောတာသနိကအဆောက်အဦတွေကို APSCF နဲ့ PDF တွေကမိုင်းခွဲဖျက်ဆီးခဲ့တယ်ဆိုပြီးတော့ဓာတ်ပုံအချို့နဲ့ဖော်ပြခဲ့တာပါအဲ့ဒီ post ရဲ့ပြန့်နှံ့မှုက like 101 share 55နဲ့ comment 26ခုရှိရအောင်တွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာတော့လိမ့်မနေအောင်တွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကမင်းရွာရဲစခန်းကိုတော်လန်ရေးပူပေါင်းတပ်တွေကဩဂတ်15ရက်မနက်မှာဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုတာနဲ့အဲ့ဒီတိုက်ခိုက်မှုပြီးမှစစ်ကောင်စီကမင်းရွာတွေကိုလေရင်တွေနဲ့ဘုံးလာချဲတဲ့အတွက်တာသနိကအဆောက်အုံတွေပျက်စီးခဲ့ရတယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။နေစောအကောင့်ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်တော့အစဆုံးလောက်ချန်ဖန်တီးတက်ဆက်ချက်ပါပဲ။သတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတစ်ရက်လုံးချင်းတဲ့ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေ။